1.2 relation between linears and angular quantities look correct. 0 t 1 dimension and 2 dimension and naku ma no tani a phyin 1 dimension and motion and 2 dimension and motion ma taku ne taku ja ma shi de relation sat twe che le de so la shi de a de lo be sia ro a 1 dimension and motion ko linear motion lo kho pi lo 2 dimension and motion ko ja ro sia ro a myo myo kho ja de circular motion naw de kwa ja ro rotation and motion a sa shi me di lo myo le de kho ja de a de linear ne angular ma le be thom ni de ka ma be tru ye ja de ma shi de ပွဲများချထားချက်လေးတွေရှိတယ်ဒါလေးတွေကဘာလေးတွေလဲဆိုတော့ဆရာတို့ဆက်လက်ပြီးတော့လေ့လာမယ်အဲ့တော့ဒီသင်ခန်းကမလေ့လာခင်မှာတစ်ချက်ပြန်ပြီးတော့ပြောချင်တာကဆရာတို့အခုသင်ရမယ့်အပိုင်းဟာလေးပဲ Grade 2ရဲ့စာအသစ်ကြီးမဟုတ်ပါဘူးဒါ Grade 11မှာဆရာတို့သင်နေတဲ့ဟာပြန်ပြီးတော့အသုံးချရမှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင် the relation between ဟုတ်ဒါဆိုလို့ရှိရင်ဆရာတို့s ကတော့ဒါဆရာတို့အားလုံးသိပြီးသားပဲ distance on displacement ဒီမှာတော့ဆရာတို့ကသူ့ကို displacement လို့သုံးပါပါเนาะ displacement ရဲ့နောက်တစ်ခါကျတော့v v ဆိုတာဒီဘာကိုပြောတာလဲဆိုတော့ velocity ကိုပြောတာနောက်တစ်ခါကျတော့a a ဆိုတာဒီဘာကိုပြောတာလဲဆိုတော့acceleration ကိုပြောတာအဲ့တော့distance အဲ့တော့displacement နေ velocity နေ acceleration နေအစရှိသဖြင့်ဒီ linear quantity နောက်တစ်ခါကျတော့အိုမီဂါနောက်တစ်ခါကျတော့အဲဖောအဲ့တော့တေရောကဆရာတို့အားလုံးသိပြီးသားအတိုင်းပဲဘာလဲဆိုတော့အန်ဂူလာဒစ်စပလေးမန့်အိုမီဂါကျတော့အန်ဂူလာဗီလော့စတီနောက်တစ်ခါကျတော့အဲဖောကျတော့အန်ဂူလာအက်ဆလရေရှင်းဒါရီယာဆိုလို့ရှိရင်ဆရာတို့ဂရိတ် 11 တော့သင်ကြားခဲ့ပြီဖြစ်ပါတယ်အခုဒီအပိုင်းမှာလဲပဲ in this session the relation between these quantities for rotation and motion will be steady ဒီအပိုင်းမှာဆိုလို့ရှိရင်တော့ Zero the rotation and motion attract upon my popia hare linear quantity and angular quantity the jarre machine relation set the jack will sell a bit of a tear place or lay lay up a pipari. Now solution all particle of an object rotated around axis of rotation. Now solution zero axis of rotation will call it when you lay back chima when you order shop lay back chima. We ထုတ်ရရဆိုလို့ရှိရင်ဆရာတို့အရှိတပိုင်းမှာလည်းပြောခဲ့ပါတယ်ပါတီကယ်အမှုန်လေးနဲ့ဖွဲ့စည်းတာတယ်ဒီအမှုန်လေးတွေအားလုံးကဆိုလို့ရှိရင်မှုအဖက်ဆက်ကူလာဖက်ဆက်ဝိုင်းပုံစံနဲ့လမ်းကြောင်းထဲမှာပဲမဖြစ်နေမလဲဆိုတော့လေပတ်နေမှာပဲဖြစ်ပါတယ်ဒီအကြောင်းတရားတွေကိုဆရာတို့ဆက်လက်ပြီးတော့လေ့လာအောင်မယ်ကဲဒါဆိုရင် Let us consider a randomly rigid body and according to the motion as shown in figure A. Zero deep A ma piaharaga, Dima, zero a piayang shake kulo piahara, the era palu biolo yales or zero rigid for you goes up to her dimension to cook a piabari. Any rigid for you, mama, zero deep bones and ujime so ye, dale go, seaga uma need a panet biosianes or zero kalidin and you know a sorry, chin taru middle and you know a sog him up, no? Chinishi, eh? အဲ့တော့ခြေလေးရှိတယ်ခြေလေးရဲ့ဒီထိပ်မှာဆရာတို့ဘာလေးရှိမလဲဆိုတော့တန်ညုံလေးရှိမယ်ပေါ့နော်ဒီခြေမှာဆရာတို့တန်ညုံလေးရှိတယ်အဲ့ဒီတန်ညုံမှာလည်းပဲဆရာတို့ဘာရှိမလဲဆိုတော့axis လေးဆရာထောက်လိုက်မယ်ဒါဆိုလို့ရှိရင်ဆရာတို့ခြေလေတာကလည်းပဲဒါဘာလဲဆိုတော့axis of rotation လို့ပြောလို့ရတာပေါ့နော်ဒါဆိုလို့ရှိရင်ဒီဝင်ရိုးတစ်လျှောက်လည်းပတ်နေတဲ့အရာဝတ္ထုလေးတစ်ခု rigid body လေးတစ်ခု လည်းပတ်နေတယ် ဆိုကြပါသို့ All particle of a body moves in a lanyang pshaw ma di withu ga tani ya phit a ri withu ma pai sai ni de a mhon le de ya ba phit ni me so lo yue ni me lay in the play da so lo shi tu ro ye le de di le pat de le pat nou ma so yin a lo le pat mu nou wo sia di lo myo mya li ne pya lai me di lo myo mya li ne pya lai me bo no အဲ့တော့ဒီများလေးနဲ့ပြလိုက်မယ်ဆိုလို့ရှိရင်အဲ့ဒီလေပတ်မှုလမ်းကြောင်းဟာဆိုလို့ရှိရင်ဆရာဒီမှာအစိမ်းရောင်မြင်းနဲ့ဆွဲထားတဲ့ axis ဝင်ရိုးနဲ့ဘာဖြစ်နေမလဲဆိုတော့ပေါ်ပန်ဒီကူလာထောက်မှန်ကြလိပါပဲတနည်းအားဖြင့်ဆရာတို့ဒီမှာ plane ကိုဆွဲလိုက်မယ်ဆိုလို့ရှိရင်လည်းပဲအဲ့ plane နဲ့ axis နဲ့ဟာဆိုလို့ရှိရင်ဘာဖြစ်နေမလဲဆိုတော့ပေါ်ပန်ဒီကူလာထောက်မှန်ကြနေတယ်လို့ပြောလို့ရတယ်ဒါဆိုလို့ရှိရင်ဒီမှာကကြတော့ဆရာကြီးအောက်ကဒီစက်ဝိုင်းပုံစံနဲ့လမ်းကြောင်းဟာကြတော့သေးနေပြီးတော့
ဘာကြောင့်အပေါ်ကကြီးွားတာလဲဆိုတော့ဆရာဒီဟာကိုဥမာပြထားတာဂျင်းနဲ့ဥမာပြထားတာเนาะဂျင်းလုံးလေးနဲ့ဥမာပြထားဂျင်းကကြတော့ဆရာတို့ဒီအလုံးကြီးကိုတို့ပြောနေဆိုတော့ဆလင်နာပုံစံအလုံးကြီးလည်းမဟုတ်ဘူးကွာအောက်ပိုင်းရောက်လို့ရှိရင်တဖြည်းဖြည်းနဲ့ဘာဖြစ်သွားလဲဆိုတော့ရှူးသွားတယ်လေဟုတ်တယ်เนาะရှူးသွားတယ်အောက်ပိုင်းကိုရောက်လို့ရှိရင်တဖြည်းဖြည်းနဲ့ရှူးသွားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဒီလုံးဘက်ကတဖြည်းဖြည်းနဲ့ဘာဖြစ်သွားလဲဆိုတော့သေးွားတယ် radius သေးွားတယ်လို့ပြောလို့ရတယ်အပေါ်မှာကြတော့ဆရာတို့ကဘာဖြစ်နေလဲဆိုတော့ radius ကြီးနေကဲဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကကြတော့ဆရာတို့ဒီပုံပြီးမှာဆိုလို့ရှိရင်လည်းပဲဒါတိတာမြင်တာတဲ့အချက်လာပါဒါကကြတော့ဆရာတို့ဒီ plane လို့ခေါ်တဲ့ဒီမှာ x ဝင်ရို y ဝင်ရိုးမှာမှာသူက y ဝင်ရိုးကိုအဓိကပြထားတယ်။ x ဝင်ရိုးနဲ့လည်းပြကျင်နေရတယ်။x ဝင်ရိုးနဲ့ axis of rotation တတိယအဖြစ်လေပတ်မှု axis ဝင်ရိုးဟာဆိုလို့ရှိရင်လည်းပဲ perpendicular တောင်းမကြနိုင်ပါပဲဖြစ်ပါတယ်။အဲ့တော့ဆရာတို့ y နဲ့သွားပြီးချိန်ပြီးကြည့်မယ်ဆိုလို့ရှိရင်လည်းပဲဒါသည် perpendicular တောင်းမကြနိုင်တယ်လို့ဆရာတို့ပြောလို့ရပါတယ်။အဲ့တော့နောက်ထပ်တစ်ခုကကြတော့ဆရာတို့ if the linear distance of a particle ofrotated object အဲ့တော့လေပတ်နေတဲ့ဝတ္ထုတစ်ခုပေါ့နော်အဲ့လေပတ်နေတဲ့ဝတ္ထုတစ်ခုရဲ့ linear distance ကျေလို့ linear distance အဖြောင့်ရွေလျားခြင်းတနည်းအားဖြင့်အဖြောင့်လို့လည်းပြောတယ်နော်အဖြောင့်အကွာဝေးရဘာနဲ့တိုင်းတာလဲဆိုတော့ဆရာတို့ဒီမှာဆိုလို့ရှိရင်တော့ m နဲ့တိုင်းတာတယ်အိုးဆရာတို့ဥမာနေနဲ့ပြန်ပြီးတော့ပြောပြမယ်ဆိုလို့ရှိရင်ကားလေးတစ်စီးပေါ့ကွာအမကားလေးတစ်စီးရဆိုလို့ရှိရင်သူဒီ standing point ကနေပြီးတော့ဒီစမှတ်ကနေပြီးတော့ရွေ့သွားမယ်။မအချိန်တိုင်းတာတစ်ခုရောက်သွားတဲ့အခါမှာအကွာဝေးတိုင်းတာတစ်ခုရောက်အကွာဝေးအမှတ်အစ်ကိုရောက်မယ်။ဆရာတို့ original position ကနေပြီးတော့ new position ကိုရောက်သွားတဲ့အခါမှာကြားရတဲ့အကွာဝေးကိုဆရာတို့ကဘာနဲ့သုံးလဲဆိုတော့ distance on displacement s နဲ့သုံးတယ်ပေါ့နော်။အခုကဆရာတို့ဆရာတို့ကဒါဒီ circular motion စောက်ဝိုင်းပုံစံလေပတ်ချင်းပဲဖြစ်ဖြစ် rotation နဲ့ motion ပဲဖြစ်ဖြစ်ပေါ့နော်။သူကြတော့ဒီ submit new position original position ကနေပြီးတော့ new position ကိုရောက်သွားတဲ့အခါမှာဒီကြားထဲကအကွာဝေးကိုကြတော့ဆရာတို့ကဘာနဲ့တုံးလဲဆိုတော့ s နဲ့တုံးတယ်။တနည်းအားဖြင့်သူ့ကိုဆရာတို့က at length လို့လည်းခေါ်ပါတယ်။ဒီမှာတော့ဆရာတို့ at နဲ့တုံးတာတယ်ပေါ့နော်။အဲ့တော့ဒါလေးကဆိုလို့ရှိရင်ဆရာတို့ကသူ့ကို at length ပေါ့နော်။အဝေါ်မိုင်းအလျောက်အဝေါ်မိုင်းအလျောက်တုံးတယ်။ကဲဒါဆိုလို့ရှိရင် the at sustain to the angle of the origin ဒီမူလအမှတ်ကိုခံဆောင်ထားတဲ့ဓာတ်တနည်းအားဖြင့်ပြောချင်တာကတော့ဆရာတို့ဒီ down လေးပေါ့နော်အဲ့ down ကိုဆရာဒီပါပုံထဲမှာဘာလို့ပြထားလဲဆိုတော့တဲ့တော်လို့ပြထားတယ်ဒါဆိုရင်ဒါသားတို့သမီးတို့လည်းအားလုံး grade 11တော့သင်ငယ်ပူးပြီးဖြစ်ပါလိမ့်မယ် grade 11နေမဟုတ်ပါဘူးဆရာတို့ grade 10ရဲ့သင်ချာနောက်ဆုံးအခန်း3ကိုအခန်းမှာလည်းသင်ရပါတယ်အဲ့ဒါကကြတော့ဆရာတို့ theta equal to aspire and တို့မဟုတ်ဆရာတို့က s equal to r theta ဒီလိုမျိုးသုံးခဲ့ကြတယ်အေးအခုလည်းဆရာတို့ကဒီမှာပြန်ပြီးတော့သုံးပါလိမ့်အဲ့ရ at lunch နဲ့ဒီကခံဆောင်ထားတဲ့ down ကိုကြတော့ဆရာတို့ဘာလို့ပြောလဲဆိုတော့ angular displacement လို့ပြောပါတယ် down ပြောင်းအရွေးလို့ခေါ်ပါတယ်ဒါကြောင့်မလို့ဆရာတို့က at lunch as နဲ့ angular displacement theta ရဲ့ကြားမှာရှိတဲ့ relation ဆက်သွယ်ချက်ကိုဘာနဲ့သုံးတယ်လဲဆိုတော့ s equal to r theta နဲ့သုံးပါတယ်ဒါကိုဖော်ပြမယ်ဆိုလို့ရှိရင်တော့ဆရာတို့သူ့ရဲ့ unit ကို radian နဲ့ဖော်ပြကြပါအဲ့တော့ဆရာကြီးရဲ့ဒီမှာ s ကဘာလဲဆိုလို့ရှိရင်ဇာတ်ပြန်ပြီးတော့ရေးမယ်ဒါကဆရာတို့ grade 11မှာတော့နည်းကသင်ခဲ့ပူးပြီးဖြစ်ပါတယ် s က at lunch ပေတော့ကဆရာတို့ဒီမှာဆရာတို့ကဘာလို့ပြောမလဲဆိုတော့သူက angular displacement လို့ဆရာတို့ပြောလို့ရတာပေါ့နော်အဲ့တော့ angular displacement အဲ့တော့နောက်တစ်ခုကကြတော့ဆရာတို့ဘာလာမလဲဆိုတော့ r ကကြတော့ radius အစားရှိပြည့်ဒါလေးတွေอ่ะဆိုလို့ရှိရင်ဆရာတို့အခုလေပြန်ပြီးတော့သုံးရအောင်ပါဟိုအရင်တုန်းကလေ grade 11မှာလေသုံးခဲ့ဘူးလေအခုလေဆရာတို့ကထပ်ပြီးတော့ဘာဖြစ်အောင်လဲဆိုတော့သုံးအောင်ပါပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ကနောက်ထပ်တစ်ခုကကြတော့ဘာလာမလဲနောက်ထပ်တစ်ခုကကြတော့ဆရာတို့သူ့ရဲ့ instantaneous ဆိုတဲ့ဝေါ်ဟာစကားကဆရာတို့ grade 10တုန်းကဒါကြားခဲ့ဘူးပါတယ်ရုပ်တရက်တစ်ခဏတာအတွင်းမှာဖြစ်တဲ့ case ဖြစ်စဉ်လေးပေါ့နော်အဲ့တော့ instantaneous ဆိုတာကကြတော့ရုပ်ချီးလို့လည်းအဓိပ္ပာယ်ရပါတယ်။ရုပ်တရက်လို့လည်းအဓိပ္ပာယ်ရပါတယ်။အဲ့တော့ instantaneous angle of velocity of a rotational object လဲပတ်နေတဲ့ဝတ္ထုတစ်ခုရဲ့ခိတ္တတစ်ခဏတာအတွင်းမှာတနည်းအားဖြင့်ရုပ်တရက်ဖြစ်တဲ့ angle of velocity is the same for the all the particle comprises the object ဒီဝတ္ထုမှာပါဝင်နေတဲ့အမှုန်တွေအားလုံးနဲ့ဘာဖြစ်လဲဆိုတော့အတူတူပဲဖြစ်ပါလေ။ဆိုကြပါစို့ကွာ။ဆရာတို့လေပတ်လို့ရတဲ့အရာဝတ္ထုကိုဥမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘောလုံးကြီးတစ်လုံးပေါ့။အဲ့ဒီဘောလုံးကြီးတစ်လုံးမှာဆိုလို့ရှိရင်ဆရာတို့တာမန်မျက်လုံးနဲ့မမြင်နိုင်တဲ့အမှုံပေါင်း
million and cheap your power. So, what? Any polony lame solution? I am only the other life of Leula solo. Lady, Tasolish, let to lead to let to lead the comma. Any polon lane in Yakala Palom. D polon upon we need it. Only party getting molecule at any life you lame of it. Dajamo D, Yawutuma found we need it. Only along track. Three instantaneous angle of loss, the apartment to Nini Lame. Tajamo, the relation between the magnitude of a linear velocity, V and angle of velocity, omega of a particle. Linear velocity V, angular velocity omega, relation V equals to R omega. V equals to R omega. Grade 11, chapter 1. Omega. Omega has a solution to a unit. Radian bar. Second, don't worry. Jay, that's a solution. The Alidiga of Palace of Yamino of Yome. These are the Bahu Yoralis or linear velocity. A linear velocity. A linear velocity. Now we below call the lesser talam, you know. And a narco siaro are Araja or siaro to go palotima biomes or radius of Yomano. Radius, narco jaro omega. Omega jaro angular velocity. Okay, help. That's why you threw a unit on a radian mass. And this relation applies to every particle of the rotational object. The equation is the subway jelly solution. So, lepan here, lepan here, a yawutu, pawin here, ammonine, papianilis, or sasan here, piolo, yabare. Okay, help me, that solution. Seroga, the linear velocity at Uti jet eat it. It's tangent to the puck. Won't he mean that a Nanyang sheet, Raja, Sero, the linear velocity, Palo Polo Yadi Lesser, Tanya share velocity, look at Polo Yamare, Erosia to Polo Yi like Miss of Pinama, Tanya share velocity, look at She like Barre, Tasu Ye, Sero, Tanya share velocity, Ga, Palumia, to ye Udi Jaga, Chipo Nira Lesser, Sero, and Nangeli Sabio, Suni Jia. Erosiaga tangential velocity duration legal and then a popiabu that bone leadable sway like bam, you know? Tava sea a good that denari mahobu and now ma zero centripetal acceleration. Now try to kuaja or zero centripetal force to net that sign me of your meso in the binega, matima pit ha me, tajamusia tau pyojima, erotima lubon leadable sway like day. CID Lubon Lea Pajang Suera Lesu, Eri Luma Siaga Pata Bim Lesro, Chuda Bim, let up a machu Kailab. Ero D. Chuma Seru Nenele lead it a little leadful. Shape it, I'm a solution. Oh, Mimujalin, the Tan Long Bidova, no? Tan Long Bid, Tan Long Bidaro Seru, Chunet of Pierre, or Mahova. Len, did I guide me of Pierre? That solution, Tabarova Seru, Jolie the Chama, D. Kalumi, shake up. Now we do a solution, let. I don't let me so Rosiaga do, Balum, Nesro, do, Dialego. So I'm bones and Lanyongly. Ya, or no? So I'm bones and Lanyongly. I live upon him, your zero, the longitudine, puling it, Minji, away. No? Does I say, the Tano, ya do, Piatama, Pima solo. Hey, I go, Tigong, you sub your lip. Play it, Kama, do a madam, madam, yawn. No? I was zero, the madam, magule, yawn. ไอ้ดีมาตําหักกูเลยยอกไอ้แล้วปี้ไปแล้วสรุปไม่เข้าได้ตู้อ่ําตันได้อ่ําตันยอกมั้ยรู้เสียเปล่าเลยด้วยจ้ะดีแล้วกูเสียแทบพี่แล้วป่ะดีแล้วกูแทบพี่แล้วป่ะอีไอ้นี่มาซะพี่แล้วจี้แล้วเสียซะพี่แล้วปิดตากะดีอ่ําตันนี่ซะพี่แล้วป่ะถ้าสมมุติเนี่ยดีโพลงนี่ตะเนี่ยเพียงดีตันลงนี่ตั้วอย่าทีโลไดเรคชั่นนี้เนี่ยตั้วไอ้แล้วทีโลไดเรคชั่นนี้เนี่ยตั้วไอ้มาตู้อ่ะเล่นๆๆเนี่ยบาผิดตั้วมั้ยสรุปย
position 3 မှာ position 3 နေရာမှာဟိုတန်လုံးရဲ့အလေးချိန်အများကြီးကိုကျိုးရဲ့တန်ရှင်းသိမ်းအမှာခံနိုင်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့အဲ့ကျိုးကပြတ်သွားတယ်နော်ကျိုးကပြတ်သွားတယ်အဲ့တော့ဒီကျိုးကပြတ်သွားတဲ့အခါမှာဘာဖြစ်သွားမလဲဆိုတော့အဲ့ဒီဒီဘောလုံးကြီးသုံးဟောက်တန်လုံးကြီးကဒီလိုမျိုးကြီးခွဲထုတ်အောင်နော်ဒီလိုမျိုးကြီးခွဲထုတ်အောင်
tani ya mae ai tan long ya di ba ko yak paw ho da so lo shin tu di withu le pat ni a lan chang shao ma di tu ye tan nyan she velocity ya a mat tai ma lo shi de ai dai mae a la o ti chen ne so shin sia lo chou phyat twa da ne tani ya phi chou ti pyat taw twa da ne ai bo long ni be nya o yak twa le so ra o sia lo ti ti cha cha ba phit nai le so ra khan man nai da chang mu lo di bo long la so lo shin sa wai pong da lan lan chang shao ma tangent lu kho de won thi myin de shao shi ni de a twa ja Sierra, the Masolian, won't he mean the shop? The Masolian, won't he mean the shop? She needed a dragon, Sierra, Tugu, Pavlovsky, look, call a lesson. Daniel, she, Glossy, look, call a jimmy, chip on. Tasolushi, the appine name at the state of the Tao, Nali Medo, you saw it. Ero, Talia Taro Sierra, now sound Kubono. Ero, if the magnitude of the angle of velocity of a rotating object chain.ခုနကဆရာတန်လုံးပြည့်တဲ့ကိစ္စရက်လေးမှာပြောခဲ့တာကအဲ့ဒီတန်လုံးလေးရဆိုလို့ရှိရင်စကွိုင်းပုံစံနဲ့လမ်းကြောင်းတစ်လျှောက်လေပတ်နေမယ်ဆိုလို့ရှိရင်သူ့ရဲ့ angle of velocity ကလည်းပဲဒါအချိန်နဲ့အမျှဘာဖြစ်နေလဲဆိုတော့ပြောင်းလဲနေမယ်ဒါကြောင့်မလို့ဆရာတို့ကဒီ rotating object ရဲ့ angle of velocity ဒီ change ပြောင်းလဲမယ်ဆိုလို့ရှိရင် magnitude of linear velocity or tangential velocity ကလည်းပဲ will also change ပြောင်းလဲနေမယ်velocity ပြောင်းလဲရင် acceleration ရှိမယ် velocity မပြောင်းလဲဘူး constant ဆိုရင် acceleration ည0ဖြစ်မယ်ဒါကဆရာတို့သင်ခန်းစာသင်တိုင်းပြောနေကြသကားအခုလည်းဒီမှာလည်းထပ်ပြီးတော့ပြောမယ်ဆရာတို့ angular velocity ပြောင်းလဲမယ်ဆိုလို့ရှိရင် linear velocity လည်းပြောင်းလဲမယ် linear velocity ပြောင်းလဲမယ်ဆိုလို့ရှိရင် acceleration ရှိမယ်အဲ့ acceleration ကိုဆရာတို့က linear acceleration လို့လည်းသုံးတယ်ဒါပေမဲ့အခုဟာကဆရာတို့ circular motion ဖြစ်နေတဲ့အတွက်ကြောင့်သူ့ရောမှာဆရာတို့ tangential velocity လို့တော့သုံးလိုက်ပြီပဲဒါဆိုလို့ရှိရင် acceleration ကလည်းပဲ tangential acceleration လို့ပဲဆရာတို့ပြောရပါလိမ့်မယ်ဒါကြောင့်မို့ the object will have a tangential acceleration အဲ့တော့နောက်ထပ်တစ်ခုကကြတော့ the directions of tangential acceleration tangential acceleration ရဲ့ direction လို့ခေါ်တဲ့ဥတီချက်ဟာဆိုလို့ရှိရင် is already tangent to the circular path so when လမ်းကြောင်းရဲ့ထမ်းချံဝန်းထိမြင်တစ်လျှောက်မှာပဲဘာဖြစ်နေလဲဆိုတော့တည်ရှိနေမယ်လို့ပြောလို့ရတယ်။ဒါကြောင့်မလို့ဆရာတို့က acceleration ကိုသုံးမယ်ဆိုလို့ရှိရင် down နေတဲ့သက်ဆိုင်တဲ့ဟာကို grade 11မှာတော့ဆရာတို့သင်ခဲ့ပါဗျ။ a equal to တတိယဖြစ် linear acceleration နဲ့ angular acceleration တို့ရဲ့ကြားထဲမှာရှိတဲ့ဆက်သွယ်ချက်က a equal to r f a a ဆိုတာဒီ acceleration linear acceleration r ဆိုတာကကျတော့ radius f ဆိုတာကကျတော့ angle of acceleration အဲ့တော့သူတို့ကြားထဲမှာရှိတဲ့ဆက်သွယ်ချက်ကိုပြောမယ်ဆိုလို့ရှိရင် a အောက်မှာဆရာ t အစွဲလေးထည့်လိုက်အောက်ဆွဲလေးထည့်လိုက်ဆရာ t ဆိုတာဘာပြောတာလဲဆိုတော့ tangential ကိုကိုစားပြုတဲ့နာမတစ်ခုကိုပြောလို့ရတယ်ဒါကြောင့်မလို့ဆိုတာ tangential acceleration at relate to angle of acceleration f ဒီတော့ tangential acceleration နဲ့ angle of acceleration နဲ့ကြားထဲမှာရှိတဲ့ဆက်သွယ်ချက်ကိုပြောပါဆိုလို့ရှိရင် at equal to r f ဆိုပြီးတော့ဆရာကပြောလိုက်ပါကဲဒါဆိုလို့ရှိရင်ဆရာတို့သူ့ရဲ့ unit လေးကိုဆရာတို့ဘာနဲ့သုံးမလဲဆိုတော့ radian per second square နဲ့သုံးပါတယ်သူ့ရဲ့ unit ကိုဆရာတို့က radian per second square နဲ့သုံးပါတယ်ဒါကြောင့်မလို့ tangential acceleration of a rotating object is the measure of how fast the tangential velocity change လို့ပြောတာဝိထုတစ်ခုလေပတ်နေတဲ့ဝိထုတစ်ခုရဲ့ tangential acceleration ဟာဘာကိုတိုင်းတာလဲဆိုတော့ဒီဝိထုတစ်ခုလေပတ်တဲ့အခါမှာ tangential velocity ဒီပြောင်းလဲခြင်းကဘလောက်တော့မြန်ဆန်တယ်လဲဆိုတာကိုတိုင်းတာနဲ့အရာလို့တာဆရာတို့ပြောလို့ရပါတယ်။ဒါဆိုလို့ရှိရင်ဆရာတို့အနောက်မှာဘာလာမလဲဆိုတော့သူတို့နဲ့သက်ဆိုင်တဲ့ဒီ equation လေးတွေကိုတစ်ခုနဲ့တစ်ခု comparison နှိုင်းရှင်ထားတဲ့ case လေးကိုဆရာတို့ထပ်မံပြီးတော့မြင်တွေ့ရမှာပဲဖြစ်ပါတယ်။အဲ့တော့ဒါလေးကကျတော့ဆရာတို့ linear quantity နဲ့ angular quantity လို့လည်းခေါ်တဲ့ rotational quantity လို့ခေါ်တဲ့ဟာလေးတွေရဲ့နောက်ခါကျတော့သူတို့ရဲ့ကြားထဲမှာရှိတဲ့ဆက်သွယ်ချက်အဲ့တော့ပရမအောင်တစ်ချက်ကကျတော့ဆရာတို့ displacement displacement ဆိုလို့ရှိရင် linear quantity မှာဆိုရင် s နဲ့ပေါ်ပြတယ် rotational quantity မှာဆိုရင်တေတာနဲ့ပေါ်ပြတယ်ဒါကြောင့်မို့ s equal to r တေတာနောက်တစ်ခါကျတော့ tangential velocity ဆိုရင် linear quantity မှာ v နောက်တစ်ခုကကျတော့ rotational quantity မှာဆိုလို့ရှိရင် omega ဒါကြောင့်မို့သူ့ relation က v equal to r omega နောက်တစ်ခုကကျတော့ tangential acceleration ဆိုရင် linear quantity မှာဆိုရင် at နောက်တစ်ခါကျတော့ rotational quantity မှာဆိုလို့ရှိရင် alpha ဒါကြောင့်မို့ at equal to r alpha ဆိုပြီးတော့ပေါ်ပြပါရှိပါတယ်ဒါဆိုရင်နောက်ထပ်တစ်ချက်လာပါပြီအရေးကြီးတဲ့အပိုင်းလေးလို့လဲပြောလို့ရပါတယ်ဒါကကျတော့ပုံနှိပ်စာအုပ်ကပါတဲ့ပုံလေးကိုဖြည့်ညှက်ဆက်လုပ်ထားတဲ့အတွက်ကြောင့်အနည်းငယ်လေးဝါးကောင်းဝါးနိုင်ပါလိမ့်မယ်သ
the direction of an angular vector, angular velocity vector, no? တနည်းအားဖြင့်ဆရာတို့ဒီ angular velocity ကိုပေါ်ပြတဲ့သူ့ရဲ့ direction ကိုပေါ်ပြတဲ့ vector မြားကောင်းလေးဟာဆိုလို့ရှိရင် is perpendicular to the place of rotation. အဲ့တော့ဆရာတို့ကဒီမှာချက်ပြားဝိုင်းတစ်ခုကဘာဖြစ်နေလဲဆိုတော့လေပတ်နေ အဲ့ဒီချက်ပြားဝိုင်းကြီးကလေပတ်နေတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ဒီဗက်တာနဲ့ကပါပန်ဒီကူလာတောက်မကျနေတာကိုတွေ့ရပါလိမ့်မယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ right hand rule ပုံစံလေးနဲ့ပြတာပေါ့နော်။ဒီမှာကျတော့ right hand rule ပုံစံလေးနဲ့ပြ။အဲ့ဒီတော့ဥပမာဆိုလို့ရှိရင်ဟိုတောက်လူမီတို့မြင်းသားအောင်ပြောမယ်ဆိုလို့ရှိရင်ကွာဆရာတို့ခဲတံလေးတစ်ချောင်းကိုညာဘက်လက်နဲ့ဆုပ်ကင်လိုက်ပါ
chong a twei phaw ko win ni de so la di da ga ba ko phaw pya la le so rotation direction a ni a phyet wit thu le ni de uti chan le ko phaw pya a ya wit thu le ni de uti chan le ko phaw pya pi lo di ga sia lo khae tan do mho bo bin le ye a chang le ya upward a paw bat ko phaw pya ni me so lo shi yin sia lo ga tu ko ba lo pyo lo ya so a ma sat pi lo la me a ni lo di ma place of rotation di rotation lo kho de le pat chin ma so lo shi ye tu ye di velocity vector le ni ya ba phin ni me so perpendicular thong ma ja ni ba ဒီမှာလဲထုံနေတကောင်မဲ့ဆရာတို့တောက်မှကြနေတာတွေ့ရလိမ့်မယ်ပုံလေးကနည်းနည်းလေးဝါးနေလို့ပါအဲတော့ဆရာက angular velocity ဖြစ်တဲ့အတွက်ကြောင့် omega factor ဒီမှာလဲပဲ omega factor ဒါကကြတော့သူ့ရဲ့လဲပတ်မှုဆရာတို့လဲပတ်မှုကိုဘာဖြစ်ထားလဲဆိုတော့ပေါ်ပြထားတယ်ပေါ့နော်ကဲအဲတော့ဒါကသူ့ရဲ့ဆရာတို့ကလဲပတ်မှုလေးကိုပေါ်ပြထားပါတယ်ကဲဒါဆိုရင်The directions of angular velocity is usually specified by the right hand rule. အဲ့တော့ဒီ angular velocity ရဲ့ direction ကိုဖော်ပြမယ်ဆိုလို့ရှိရင်တော့ right hand rule နဲ့ဖော်ပြလို့ရပါတယ်။နောက်တစ်ခါကျတော့ right hand around the axis of rotation. ဝင်ရုံတစ်လျှောက်လဲပတ်မှုမှာဆရာတို့ဒီ right hand rule ကိုသုံးမယ်ဆိုလို့ရှိရင် the figure are pointing the directions of rotation ခုနဆရာပြောခဲ့ပါတယ်။ဒီလက်ချောင်းလေးတွေအဲ့တော့ဆရာတို့ကဘောပင်တစ်ချောင်းသုံးမဟုတ်ခဲတံတစ်ချောင်းကိုစောက်ကင်ထားတဲ့အခါမှာစောက်ကင်ထားတဲ့ဒီလက်လေးချောင်းမှာဆိုလို့ရှိရင်ဘာကိုဖော်ပြနေလဲဆိုတော့ directions of rotation လဲပတ်မှုရဲ့ဥတီချက်ကိုဘာဖြစ်နေလဲဆိုတော့ဖော်ပြနေတယ်။အဲ့တော့နောက်ဆုံးကျန်တာကဘာလဲဆိုတော့တန်လက်မပေါ့နော်။လက်မကကြတော့ဘာကိုဖော်ပြနေလဲဆိုတော့ in the directions of angular velocity vector. directions of angular velocity vector. ဒါဆိုလို့ရှိရင်ဆရာတို့ angular velocity ရဲ့ direction ဥတီချက်ကိုဖော်ပြတယ်အဲ့ဒီတော့ဆရာတို့ဒီ right hand rule နဲ့ပြန်ပြီးတော့သုံးမယ်ဆိုလို့ရှိရင်ဒီ right hand rule မှာဆိုလို့ရှိရင်လက်လေး၄ချောင်းရှိပါတယ်အဲ့ဒီလက်လေး၄ချောင်းရဲ့ဥတီချက်ဟာဆိုလို့ရှိရင် direction of rotation လဲပတ်မှုဥတီချက်ဖြစ်ပြီးတော့နောက်ဆုံးတစ်ခုကျန်တဲ့လက်မကကြတော့ဘာလို့ပြောလို့ရလဲဆိုတော့ angular velocity ရဲ့ direction ကိုဖော်ပြနေပါတယ်ဒါဆိုရင်နောက်ထပ်တစ်ခုကကြတော့ဟုတ်တယ် angular velocity is increasing angular velocity လို့ခေါ်တဲ့တောင်ပြောင်းခင်ရ increasing တိုးလာမယ်ဆိုလို့ရှိရင် angular acceleration vector ဟာဆိုလို့ရှိရင် point at the same direction as the angular velocity angular velocity နဲ့ same direction direction တူနေပါလိမ့်မယ်ဒီပထမဆုံးပုံလေးမှာကြည့်ပါမယ်ပထမဆုံးပုံလေးမှာကျတော့ဆရာတို့ဒီမှာလဲပတ်မှုများလေးတွေကိုအရင်ဆုံးဆွဲလိုက်မယ်เนาะအဲ့တော့ပုံလေးတွေကနည်းနည်းလေးငွားနေတဲ့အတွက်ကြောင့်ဆရာအပေါ်ကနေပြီးတော့မြင်းလေးတွေနဲ့ထပ်ပြီးတော့ဆွဲပြပါမယ်အဲ့တော့မြင်းလေးတွေနဲ့ထပ်ပြီးတော့ဆွဲပြပါမယ်ဆိုတော့အာဒီမှာအာဒီမှာကဲဟုတ်ပြီဒါဆိုရင်ပထမဆုံးတစ်ချောင်းအောင်ဆရာတို့ပြောမယ်အဲ့တော့ angular velocity လို့ခေါ်တဲ့ omega omega ဒီဘာဖြစ်မလဲဆိုတော့ increase တိုးမယ်ဆိုလို့ရှိရင်ဆရာတို့က angular acceleration ဒီ angular velocity နဲ့ဘာဖြစ်မလဲဆိုတော့ same direction လို့ပြောမယ်အဲ့တော့ omega comma f ဟာဆိုလို့ရှိရင်same direction direction ဘာဖြစ်မလဲဆိုတော့တူမယ်လို့ပြောလို့ရတယ်ဒါကပထမအဆုံးချက်ပဲအဲ့တော့နောက်ထပ်တစ်ချက်ကကြတော့ဆရာတို့သူ့ကိုဘာလို့ပြောလို့ရမလဲဆိုတော့ angular velocity decreasing angular velocity ဆိုလို့ရှိရင်ယော့ကျသွားမယ်တနည်းအားဖြင့်အရှိန်ယော့သွားမယ်လို့လည်းပြောလို့ရတယ်လဲပတ်မှုနှုံယော့သွားမယ်သို့မဟုတ်သူ့ရဲ့တောင့်တမှုနည်းသွားမယ်အစရှိပြီဒီမှာတော့ angular velocity ကို decreasing လို့ပဲဆရာတို့ပြောမယ်အဲ့တော့တောင့်ပြောင်းအနေဟာဆိုလို့ရှိရင်ယော့သွားမယ်ဆိုလို့ရှိရင်တော့ angular acceleration vector သည်angular velocity ရဲ့ဥတီချက်နဲ့ opposite ဆန့်ကျင်ဘက်ပဲဖြစ်ပါလိမ့်မယ်ဒုတိယပုံလေးမှာပေါ့နော်အဲဒီတော့ဆရာတို့ omega ဟာဆိုလို့ရှိရင် decrease ကျော့သွားမယ်ဆိုလို့ရှိရင်ဆရာတို့ဒီ omega ကို f ဟာဆိုလို့ရှိရင် opposite direction ဆန့်ကျင်ဘက်ဥတီချက်အတိုင်းဖြစ်ပေါ်နေပါလိမ့်မယ်လို့ပြောလို့ရတယ်ဆရာတို့ဒီအပိုင်းလေးကမသိမဖြစ်သိထားရမယ်နှုတ်လေးပဲဖြစ်ပါတယ်
Okay, that's all she no, Sierra, and now, Pala, Mleso, she, Examine, they go, Sabido, Dolayo. Examine, Mangato, Babio Halezro, a blind step on a merry-go-round, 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 so that the Sierra Dima solution, Dakasa Winima, me and three yard. ฉับยาวไว้อยู่ตะคู่โอ้เสียรเปียคลีเลเตียวก็เล่บิไปตมหมดเปียอกูเตียวก็เล่บิไปส่วนไอ้ฉับยาวไว้พอมาซ่อนนี่แหละคลีเนี่ยไอ้ดิเมริโกราวด์เนี่ยมาบาขึ้นนี่มั้ยเลยสรเล่นี่มั้ยปะเนาะไอ้กะซาโลยาได้เสียรปิสซีจีโกบาลงไปเปียวโลยาเลยสรเมริโกราวด์โลไปเปียวโลยาครับบ่าแล้วไอ้ดิเมริโกราวด์มาไอ้ดิกองเลเตียวหาสรุชิเองเนี่ยบาลงมั้ยสรมูลอาภิ่มัดแต่เลยแหละมัดแต่เลยแหละเนาะ Accelerated at the constant rain at the angle of velocity of 5 radians per second. ถ้าสมมุติว่าอาจารย์ยัดนี่แหละสรุปโอเมก้าน็อตแอนด์โมอ่ะ0หลุเปียวเลยอ่ะถ้าสมมุติว่าดาเลบี้ได้อาคามาอินทรานซิสเซคันด์สรุปเซคันด์น่ะเสียจาเลบี้ได้อาคามาผิดปอล่ะฤตัวเยแองเกิลออฟเวลอซิตี้โยเปียวหาถ้าสมมุติว่าตัวถัดไปแล้วมีท่าล่ะบาบีท่าเลยสรุปคริสเดอะดิสแทนส์ทรานสปอร์ตไฟน์เนี่ยบอยน์ก็ดีกองเลยอ่ะสมมุติว่าตัวเยที่อกว่าเว้ยอ่ะเบเนี่ยมามัดได้ยัดนี่แหละโซโลเนี่ยตัวเดียวเหมือนตามเยอะเหมือนส่วน
we radius r then ဘာကြတော့ဘယ်လောက်လို့ပြောလို့ရလဲဆိုတော့5 meter လို့ပြောလို့ရတယ်ဒါဆိုရင်အဲ့ဒီကောင်လေးရကြတော့သူဒီမတ်တရက်နေမယ်မတ်တရက်နေမယ်ဆိုတော့ဘလို့နေရာမျိုးမှာသူဒီဘလို့အခြေအနေမျိုးမှာမတ်တရက်နေလဲဆိုပြောဆရာတို့မေးထားတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုပုံစံအနေနဲ့အာတမ်ဘွား5 meter omega နောက်ကကျတော့0 omega ကျတော့5 radius per second တီတမ်ဘွားကျတော့20ဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘာနဲ့ရှာမလဲဆိုတော့ s ကိုရှာပေးရမယ် distance ဆိုတော့ဟော s ကိုရှာမယ်ဆိုတော့ဆရာတို့ s equal to r theta နဲ့ရှာပေးရမယ်ဆိုကြပါတော့ s equal to r theta နဲ့ရှာမယ်ဆိုလို့ရှိရင်ဆရာတို့ theta တမ်ဘွားသိတာဆိုတော့မသိ theta တမ်ဘွားကိုဆရာတို့အရင်ဆုံးရှာအဲ့တော့ theta equal to ဘာ omega t ဘာ omega t ဘာ omega ဘာကြောင့်ဆရာတို့ကဘာ omega လို့သုံးတာလဲဆိုတော့ तू က constant range အနေနဲ့သုံးမှာဖြစ်တဲ့အတွက်ကြောင့်ဆရာတို့က तू ကို average အနေနဲ့ပြန်ပြီးတော့သုံးတယ်ဒါကြောင့်မလို့ဆရာတို့ကဘာထည့်ပါတယ်ပေါ့နော်အဲ့တော့ omega ဘာတန်ဘိုးကိုမသိဘူးမသိတဲ့အတွက်ကြောင့်ဆရာတို့ initial နဲ့ final ကိုပေါင်းနှစ်နဲ့စဒါဆိုလို့ရှိရင် average တန်ဘိုးထွက်တယ်ဒါကြောင့်မို့ omega plus omega not by 280 omega ကကျတော့5 omega not ကကျတော့0 over 2 omega ကကျတော့20ရှင်းနိုင်မယ်ဆိုလို့ရှိရင်ဆရာတို့က9ဆိုလို့ရှိရင် 5 by 2 ဆိုတော့ဆရာတို့ 2.5 အဲ့တော့ဆရာတို့က 2.5 ကိုဘယ်လောက်နဲ့မြှောက်လဲဆိုတော့ 20 နဲ့မြှောက်မယ်ဆိုရင်အဖြေက 50 radius ဆိုပြီးတော့ထွက်လာဒါပေမဲ့ဆရာတို့လိုချင်တဲ့အဖြေရသေးလားဆိုတော့မရသေးပါဘူးဘာထက်ရှာအောင်လဲဘာထက်ရှာအောင်လဲဆိုတော့သူ့ရဲ့ဒီမူလမေးထားတဲ့ s တန်ကိုဆရာတို့ကဆက်ပြီးတော့ဘာလုပ်ပေးရမလဲဆိုတော့ရှာပေးရအခုဆရာတို့ theta လေးသိသွားပြီကွာ r တန်ဘိုးကိုလည်းဆရာတို့ဘာဖြစ်သွားပြီလဲဆိုတော့သိသွားပြီဒါဆိုလို့ရှိရင်ဒီကောင်လေးရဲ့တဏှာဖြင့်အကွာအဝေးကိုဆရာတို့သုံးမိရလိမ့်မယ်တဏှာဖြင့်ဒီ transport နော်ကန့်လန့်ပြက်အကွာအဝေးကိုဆရာတို့ကတိုင်းပြရလိမ့်ဒါကြောင့်မလို့ဆရာတို့ကသူ့ကိုတိုင်းတာတဲ့အခါမှာဆိုလို့ရှိရင် s equal to r theta r tan mu ကကျတော့ 5 theta tan mu ကကျတော့ဆရာတို့ဘယ်လောက်လို့ပြောလို့ရမလဲဆိုတော့50 55 li ဆိုတော့25ဖြစ်တဲ့အတွက်ကြောင့်တုံညတလုံးဆိုတော့250 meter လို့ပြောလို့ရပါတယ်ကဲဒါဆိုလို့ရှိရင်တော့ဆရာတို့ example 1.2ကဒီမှာရင်းပြီးဆုံးသွားပါတယ်နောက်ထပ်တစ်ခုကကျတော့ zero example 1.3 ပါ example 1.3 ရကျတော့ဘာပြောထားလဲဆိုတော့ wheel of a car တဲ့ car စီးရဲ့ဘေးလို့ပေါ့နော်ဘေးပေါ့အဲ့တော့ car စီးရဲ့ဘေးဟာဆိုလို့ရှိရင်သူ့ရဲ့ radius က20 cm ရှိတယ် r တန်ဘိုးပေးထားတယ် angular acceleration provided by the engine is 12 radius per secondဒီကားမောင်းနေမယ်ဆိုလို့ရှိရင်အဲ့ဒီကားဘေးလုံးရဲ့လေတဲ့တနည်းအားဖြင့် angle of acceleration ကဘယ်လောက်တောင်ဖြစ်နေလဲဆိုရင် 12 radius per second square ဆိုတော့ဆရာတို့ r တန်ဖို့ပေးထားတယ် air for တန်ဖို့ပေးထားတယ်မေးထားတာက tangential acceleration of ring of the wheel လို့ပြောထားတယ်ဒီကားဘေးရဲ့တနည်းအားဖြင့်ဆရာတို့ tangential acceleration ဒီတာယာရဲ့ tangential acceleration 80ကိုမေး
ဒါကတော့ဆရာတို့ဖော်မူလာကိုတိုက်ရိုက်အစားသွင်းလို့ရတယ်ပေါ့နော်အဲ့မှာတစ်ချက်သတိထားစေချင်တာက radius က centimeter နဲ့ပေးထားတဲ့ဟာကိုဆရာတို့က meter ပြောင်းမိရ 0.2 meter f ကကျတော့ 12 radius per second square ဆိုတော့ at equal to ဘာနဲ့တွက်မလဲဆိုတော့ r alpha နဲ့တွက်တဲ့အခါမှာ 2.4 meter per second square ဆိုပြီးတော့ရတယ်အဲ့မှာဆရာတို့က tangential acceleration ဒီတနည်းအားဖြင့် linear နဲ့ဆင်းသက်လာရဖြစ်တဲ့အတွက်ကြောင့်ဆရာတို့က linear ရဲ့ unit ကိုပဲပြန်ပြီးတော့သုံးပေးရပါလိမ့်။ The direction of tangential acceleration is the tangent to rein of the wheel of your car. The balloon yet tangent won't be mean direction not the end. Pip are it, look, Seru, Yobi, look, Yavare. Okay, the solution, you know, Seru, Ba, Jam, Ne solution. Review is a side, Jam. Review is a side, never one, Magajaro, in circular motion. Sawai, Pondran, Lepa, Chema solution. How is the tangential acceleration produced? I don't want to mean. တတိယအဖြစ်ဆရာတို့ဒီမှာ tangential acceleration ဆိုတော့ဆရာတို့ tangent အချိန်ပေါ့နော် tangent အချိန်ဘယ်လိုများ produce ထုတ်လုပ်ပေးပါလေအဲ့ဒီတော့ဆရာတို့ကသူ့ရဲ့ဒီ tangential acceleration ဖြစ်ဖို့ဆိုလို့ရှိရင်ရိုးရိုး circular motion မှာဆိုလို့ရှိရင်တော့ဆရာတို့ဖြစ်ပေါ်သလားဆိုရင်မဖြစ်ပေါ်ပါဘူးနန် uniform circular motion မှာတာလည်းဆရာတို့ဖြစ်ပေါ်ပါတယ်ဘာကြောင့်ဆရာ nan uniform circular motion မှာပဲဖြစ်ပေါ်တာလဲဆိုတော့ဆရာတို့ဒီ nan uniform circular motion မှာဆိုလို့ရှိရင်သူဒီ အချိန်နဲ့အမျှဘာဖြစ်နေလဲဆိုတော့ change in velocity ပြောင်းလဲနေလိမ့်မယ်ဒါကြောင့်မလို့ velocity ပြောင်းလဲမှသာနေသူဒီ acceleration ရှိတယ်လို့ပြောလို့ရတာဖြစ်တဲ့အတွက်ကြောင့် tangential acceleration is produced due to change in velocity ဆိုပြီးတော့ဆရာတို့ဖြေပေးရပါလိမ့်မယ်ဒါဆိုလို့ရှိရင်ဆရာတို့ဒုတိယတစ်ပုတ်ဆက်ပြီးတော့သွားပါဒုတိယတစ်ပုတ်ကကြတော့ဆရာတို့က on the rotating crosser လို့ပြောထားတယ် crosser ဆိုတာကကြတော့ဆရာတို့ဒီလိုမျိုးဟို ကလေးတွေဆော့တဲ့ကစားကွင်းတွေမှာဆော့တဲ့ဒီမြင်းရုပ်လေးတွေနွားရုပ်လေးတွေနောက်တစ်ခါကျတော့လေးရေမြန်လေးကားလေးတွေအဲ့လိုမျိုးတွေချိန်ထားဆရာတို့ဒီဖျားပွဲတွေမှာဆိုလို့ရှိရင်လည်းမြင်ရပါတယ်အခြားသောကစားကွင်းတွေမှာဆိုလို့ရှိရင်လည်းမြင်ရပါတယ်အဲ့တော့ဒီ crosser level နေတဲ့ crosser ပေါ်မှာဒီကလေးတယောက်ပါဆိုလို့ရှိရင် sits on the hull near the outer edge လို့ပြောထားတယ်ဆိုကြပါစို့ကွာဆရာတို့ဒီမြင်းရုပ်လေးတွေမှာဆိုလို့ရှိရင်အပြင်မှာရှိတဲ့မြင်းရုပ်လေးမှာကလေးလေးတယောက်ကစီးနေမယ် Now, that the other on the line halfway off from the circle, so center, so the atwinem, a clearly the other papier, so seen him. They only take out the center of money, Julia Aqua with two last row, Matu, Tasu in. Never take a meet out of which child has a greater linear velocity. Linear velocity to do nyale. I know, sir, really as poor of nyale, linear velocity of poor of papier, so nyale. အဲ့တော့အပြင်မှာထိုင်နေတဲ့ညင်းရုပ်ပေါ်မှာထိုင်နေတဲ့ကလေးရဲ့ခြေသေးရုပ်ပေါ်မှာထိုင်နေတဲ့ကလေးရဲ့မြင်းရုပ်ပေါ်မှာထိုင်နေတဲ့ကလေးရကြတော့ဆရာတို့ဒီတတိယအဖြစ်အစွန်းပိုင်းမှာရှိနေတယ်။ဒါပေမဲ့ခြေသေးရုပ်ပေါ်မှာထိုင်နေတဲ့ကလေးရကြတော့အတွင်းပိုင်းထဲမှာရှိနေတယ်ဆိုရင်ဆရာတို့မြင်းရုပ်ပေါ်မှာရှိတဲ့ကလေးမှာပို့ပြီးတော့ linear velocity ပုံများတယ်ပြောလို့ရတယ်။ဒါပေမဲ့ angular velocity ကိုထပ်ပြီးတော့မေးထားတယ်။Chris Chan has a greater angular velocity angular velocity ပို့ပြီးတော့များလေ angular velocity ပို့ပြီးတော့များလာတာနှစ်ခုစလုံးကတော့အတူတူပဲကွာဘာကြောင့်လဲဆိုတော့သူတို့ရဲ့ level မှု down နေရတူတဲ့အတွက်ကြောင့်ဒါကြောင့်လို့ဆရာဒီလိုပြန်ပြီးတော့ဖြေပေးထားတယ် they have the same angular velocity in one rotation အကယ်၍သာတပတ်လဲမယ်ဆိုလို့ရှိရင်လေသူတို့ရဲ့ down ဒီဘယ်လောက်ဖြစ်မလဲဆိုတော့လဲနေမယ်တပတ်လဲမယ်ဆိုရင်360ပေါ့ကွာနှစ်ပတ်လဲမယ်ဆိုရင်820ပေါ့ကွာဒီလိုမျိုး level မှု down နေရတူညီနေတဲ့အတွက်ကြောင့်သူတို့ရဲ့ angular velocity ကလည်းပဲဘာဖြစ်နေအောင်မှာလဲဆိုတော့တူညီနေပါအောင်မယ်လို့ဆရာတို့ပြောလို့ရ ဒါဆိုလို့ရှိရင်တော့ဆရာတို့ 1.2 relation between linears and angular quantities ဆိုတဲ့ခေါင်းစဉ်ကဒီမှာနေပြီးဆုံးသွားပါတယ်